आलोमे मिंगलावा एस एम एंटरटेनमें प्याले चुसो लाइपारे ठीक नहीं चलो तीन सै पीता लुरे अचाव या ली करो खोनिया तत्मी तपस्या पीरें हो सदा में पे पारे छाउनी सन नला नठा नसे मा सन यानी सन नला नठा नसे अठी तने तनु तत्मी म्या ट्वे मी तासु अतुन दो तटिन काउ या बामे पे प्याउ ने အင်းနီယာအတက်အတွက်စာချုပ်စာတမ်းများပြုလုပ်ရပါမယ်နေအိမ်တို့ဗီဒီယိုတစ်လုံးရောက်ရှိလာပါကငါအစာကိုယ်အစိုးအစိုးရချီကိုထိုးပေးပါပညာရေးအတွက်တည်င်းကောင်းကြပါမယ်ကျမ်းမာရဲ့အနေနဲ့ဆက်ကြောတက်ပါမယ်အချီရေးမှာချစ်သူရဲ့မိဘဆွေမျိုးတအူးကြောင့်စင်ငင်ရပါမယ်အိမ်ထောင်ရေးမှာအိမ်ထောင်ဖက်ရဲ့ဆွေမျိုးတအူးဒုက္ခပေးပါမယ်ကံကောင်းတဲ့ကနန်းကတော့နင့်ငါကိုကနန်းဖြစ်ပါလေကံကောင်းတဲ့
တနည်းသားသမီးများအတွက်အလုပ်အသစ်လုပ်ငန်းအယောင်အဝယ်အသစ်ပေါ်ပါမယ်ငွေကြေးကိစ္စအတွက်ကူညီမဲ့သူပေါ်ပါမယ်ရွှေအယောင်အဝယ်ကြောက်မြတ်ရတနာအယောင်အဝယ်ကိစ္စမှာလူလိန်ခံရပါမယ်အစိုးရဝန်ထမ်းဖြစ်ပါကရာထူးတိုးဆက်မြွယ်ဖြစ်ရပါမယ်အပြင်ဝန်ထမ်းဖြစ်ပါကလစာကောင်းတဲ့အလုပ်ကိုကြောင်းရပါမယ်တောင်ကုန်းတောင်တန်းဖက်တို့ခရီးထွက်ရပါမယ်မော်တော်ကားအယောင်အဝယ်ဖြစ်ပါမယ်ရဝေးမှာလက်ဆောင်ရပါမယ်နေအိမ်တို့နနက်တီရောက်ရှိလာပါကခွန်အစချစ်အစုံအစိုးရထီကိုထိုးပေးပါပညာရေးမှာအားနည်းနေပါရင်ကျန်းမာရေးအနေနဲ့တွားကြိုက်ပါမယ်အခြေရေးမှာအေးဆက်ဆက်ဖြစ်နေပါမယ်အိမ်ထောင်ရေးမှာအခြေအနေမကောင်းပါဘူးကံကောင်းတဲ့ကနန်းကတော့လေးခွန်ချစ်ကနန်းဖြစ်ပါတယ်ကံကောင်းတဲ့အရာမှာကာကီအောင်ဖြစ်ပါတယ်ရာတရာအနေနဲ့တင်းလာနေတင်းလာတော့မှကန့်ကော22ညုံကတ်လူလိုက်ပါအင်္ဂါသားသမီးများအတွက်လေယာစိုက်ကြွေးလုပ်ငန်းမှာအခက်အခဲပေါ်ပါမယ်။အိမ်အိမ်ခန်းတိုက်ခန်းအယောင်အဝယ်ဖြစ်ပါမယ်။နိုင်ငံခြားမှာငွေရောက်ပါမယ်။စီအောင်စီဝယ်ကောင်းပါမယ်။အမိအဖတဦးဦးကျန်းမာရေးညံ့ပါမယ်။မိသားစုအတွင်းမပြေလည်မှုများဖြစ်ပါမယ်။တယ်လီဖုန်းပြတ်ပါမယ်။ကြောက်ပါမယ်။ရရရှိတဲ့ငွေများမရရှိတဲ့အတွက်စိတ်ပူပန်ရပါလိမ့်မယ်။စာချုပ်စာတမ်းပြုလုပ်ရပါမယ်။နေအိမ်မှာပိုးဟက်များမြူးထူးပြန်ဝဲနေပါကနေအစာကိုအစုံအစိုးရတီကိုထိုးပေးပါကျမ်းမာရဲ့အနေနဲ့ချောင်းဆိုးပါမယ်အချစ်ရေးမှာတာယာပါတယ်ချစ်သူစီကလက်ဆောင်ရပါမယ်အိမ်ထောင်ရေးကလည်းတာယာပါတယ်ကံကောင်းတဲ့ကနန်းကတော့နေ့ငါးကိုကနန်းဖြစ်ပါတယ်ကံကောင်းတဲ့အရာမှာပလဲဖြူအောင်ဖြစ်ပါတယ်ရာတရာအနေနဲ့အင်္ကာနေ့အင်္ကာတောက်မှာဖျောင်းတိုင်15တိုင်ထွန်းညိပူဇော်လိုက်ပါဗုဒ္ဓဟူသားသမီးများအတွက်ဝန်ထမ်းဖြစ်ပါကအလုပ်ပြောင်းဒါမှမဟုတ်အလုပ်နေရာပြောင်းဖြစ်ပါမယ်နိုင်ငံခြားခီးစဉ်ပြတ်ပါမယ်ဆွေမျိုးတဦးစီကငွေအကူအညီရပါမယ်ဆန်စပါးရောင်းဝယ်ရေးကောင်းပါမယ်စုဆောင်းထားတဲ့ငွေများအရင်အနည်းလုပ်ဖို့အတွက်ထုတ်တုံရပါမယ်တောကရောက်ရပါမယ်နိုင်ငံရေးလုပ်ငန်းမှာထိတ်တဲရင်ဆိုင်မှုတွေနဲ့ကြုံရပါမယ်မိသားစုအတွင်းမှာအဆင်မပြေမှုစိတ်တဘောထားကွဲလွဲမှုတွေရှိပါမယ်နေအိမ်တို့မုံလာဥနီများရောက်ရှိလာပါကတစ်အစာသုံးအစုံအစိုးရထီကိုထိုးပေးပါကျန်းမာရေးအနေနဲ့ခါနာပါမယ်ပညာရေးမှာဆင်ញင်ရပါလိမ့်မယ်အချစ်ရေးမှာကံကောင်းပါတယ်ချစ်သူဟောင်းနဲ့ပြန်တွေ့ရတတ်ပါတယ်အိမ်ထောင်ရေးကလည်းတာရပါတယ်ကံကောင်းတဲ့ကနန်းတွေကတော့တက်3 4ကနန်းဖြစ်ပါတယ်ကံကောင်းတဲ့အရာမှာရွှေအိုရောင်ဖြစ်ပါတယ်ရာတရာအနေနဲ့ဗုဒ္ဓဟူးနေ့ဗုဒ္ဓဟူးတောက်မှာရွှေတီးလေးလက်ကတ်လူလိုက်ပါဇတပတိတာသမီးများအတွက်တယ်လီဖုန်းအတက်ဝင်ပါမယ်နေအယောင်ဝယ်ဖြစ်ပါမယ်မော်တော်ကားပွန်ပါမယ်ပိန်ပါမယ်စီအောင်စီဝဲကောင်းပါမယ်ငွေဝင်ကောင်းတယ်လို့ငွေထွက်ကလည်းကောင်းပါမယ်ဝန်ထမ်းပြစ်ပါကလုပ်ငန်းထဲမှာအလုပ်တာဝန်ပြပါမယ်နမေကောင်းရပါမယ်ချင်းငွေကိစ္စတည်င်းကောင်းကြားပါမယ်စိတ်နဲ့တကောင်အိမ်ရောက်ရှိလာပါကဒါမှမဟုတ်စိတ်နဲ့တကောင်ကိုတွေးမြင်ရပါက6အစ9အစုံအစိုးရထီထိုးပေးပါပညာရေးမှာတိုးတက်မှုမရှိပါဘူးကျန်းမာရေးအနေနဲ့အယုတ်ကြီးပေါင်းယောဂါရပါမယ်အချစ်ရေးကတော့အချစ်သူနဲ့ခွဲခွာရပါလိမ့်မယ်အိမ်ထောင်ရေးကလည်းမကောင်းပါဘူးကံကောင်းတဲ့ကနန်းကတော့369ကနန်းဖြစ်ပါတယ်။ကံကောင်းတဲ့အရာမှာကြောက်စင်းအောင်ဖြစ်ပါတယ်။ရာတရာနေနဲ့စက်တပတိနေမှာနေအိမ်မှာထောပတ်တမင်ကတ်လူလိုက်ပါ။တောက်ကြသားသမီးများအတွက်အလုပ်အတွက်အင်တာဗျူးဝင်ရပါမယ်။အောင်မြင်ပါမယ်။ဝေးအနေငယ်အလှတာဖြစ်ပါမယ်။လေယာသုံးဆက်ပစ္စည်းအစ်စ်ဝင်ပါမယ်။ရက်ဝေးမှငွေရောက်ပါမယ်။မော်တော်ဆိုင်ကယ်အစ်စ်ဝင်ပါမယ်။အိမ်အိမ်ခန်းတိုက်ခန်းကွန်ဒိုများအယောင်အဝယ်ဖြစ်ပါမယ်။ဆွေမျိုးတဦးရဲ့အမှုကိစ္စကိုကူညီရပါမယ်။အမှုပညာလုပ်ငန်းမှာစိတ်ပျက်စရာကိစ္စနဲ့ကြုံရပါမယ်။ရေးလုပ်ငန်းနဲ့ရေးထွက်ပစ္စည်းရောင်းဝယ်လုပ်ငန်းများကောင်းမွန်ပါမယ်။နေအိမ်တ
ตนักข่าวต้องมีเยาว์ลาวะก้างาสักกูอโศอโศยาที่ทูบีบ้าปิงยาเยมาทูชามุมิชิบ้าจามายเอเนเนอซาเอโยกาพิบามีอชิเยเนเอ็งทาวเยมาตายาบารีแกงก้าวเนกันนันวิการอ่งาสิกูกันนันพิบารีแกงก้าวเนยามาคูบียาพิบารีอยาตียาเนเนต้าจานีต้าจ่าดาวมานิสินีคนนับเป็นแกลุไลบ้าสันนิตาตมีมีอัตว์อโศยาวันแทนพิบากะยาทูตูพียงสุดเด่นจ้าบามี เปลี่ยนป้าวันแทนพิบากะล่าสัตว์ตัวบ้าเมจุ่ยเปลี่ยนเส้นในบ้าเมดิลูมามหูจุ่ยเปลี่ยนยาบ้าเมสัตว์ตัวเชียร์ลงงานปัวบ้าเมลูกบ้าตะคู่คู่ขยันแต่บารีเทลิฟงพิบ้าเมอามูฮังชิบากะในบ้าเมในงานยิ่งลงงานมาอาเมียมูมียาชิบ้าเมในเอ็นโตเต็มบอดีตลอดยาชิลาบากะลีอาซาเช่าอาซงอาสุยาที่ทัวบ้าปิญญาเยมากูนี่แม่ดูปัวบารีอาชีเยมาเซมเปนในบารีเชตุเมชิบากะเชตุยาบ้าเม เองท้องยิ่งกันเลยตายยาบาลีแกงก้าวในกันนั้นก็รอนิลิชาวกันนั้นพิบาลีแกงก้าวในยามาเจ้าเสียงพิบาลีอยากที่อันนี้เนี่ยสนิทสนิทเดามาที่อยู่งานเล็กกันลุไลบ้าโอเคว่าคุณก็จะเต้นเสพไปเลยเจ้าอย่าลีการ์โรคนนี้ตาดมีมีอัตราประสาทไปเรียนฮอสแตนเป็นพิบาลีจิสูบีก็จะเปรียบเทียบอารมณ์จิสูดูเต้นชีบายกันเนี่ย